န်ဒီမှာရောက်ဗဲနဲ့မီဒီယာအာပေးတူရပါလားအေးလေအဲ့ပေးတူရမလားနိုင်ငံတော်ဆိုတော့ channel 123 3ခုပဲရှိရလေဟုတ်ကဲ့ကွာမင်းပေးတူ Hey ဗဲနဲ့မီဒီယာက fake page လုံးဝမဟုတ်ဘူး